fitness industry မှာဝင်ငွေလမ်းကြောင်းတစ်ခုတည်းမဟုတ်ဘူးနဲ့ဝင်ငွေလမ်းကြောင်းပိုများလာဖို့ personal training အပြင် group training တွေ gym က class တွေတင်ရင် network ပိုကျလာဖို့ GFIC ဆရာသစ်သင်တန်းဆိုတာသင်တန်းတစ်ခုတည်းမဟုတ်ဘဲနဲ့သင်တန်းပြီးတဲ့အချိန်မှာတကယ် class တင်တဲ့အတွေ့အကြုံတွေနဲ့ group fitness activity တွေ join နိုင်ဖို့အတွေ့အကြုံတွေရရှိဖို့သင်တန်းပြီးတဲ့အချိန်မှာဒီနေ့ရဲ့ skill ပိုတိုးတက်လာဖို့ app skill training so group fitness နဲ့ပဲမှာအများအား update ဖြစ်ဖို့ group fitness နဲ့ပတ်သက်တဲ့ knowledge sharing တွေကိုစဉ်ဆက်မပြတ်ရရှိနေဖို့ international group fitness program များကိုစနစ်တကျဆက်လက်လေ့လာနိုင်ဖို့ဒီလိုခွင့်ရတွေကိုရရှိဖို့အခုလဇွန်15-16မန္တလေးမြို့မှာဖွင့်မဲ့ New GFIC Batch 6 online ကိုအပြင်မှာပါလေ့လာသင်ကြားနိုင်မှာဖြစ်ပါတယ်